อาลองตาลีซอบาเจนโรคายซีซินกานีกรุซอบาเรดีซีซินโอนรินซอราตะดงฐานากานีตองเซปินีซอบาระคายงามูคามงไดตองอคริเคนลูเดนซาดีเนไซเปชองตีอะตอซานเนริคาตีอะชิมีมะทาวเปนไนโลชิกาเกอังเงเปเนกรุปดีรานายเรโลโปรโซเกบาเรมงไดเนงโกอกรีจิแคนซาคาราเรเตตองมรมามิ่นหลองโมไพรบัวบริเกนีอิงตองลงมิ่นหลองซงชงคาบาเรမောခမုန်နိုင်ငံရခိုင်ပြည်နယ်ထေကပျက်စီးမှုဒီအခရီးအနေနဲ့ပတ်သက်ပြီးခေမြေပုံမွန်းနေပြည်သူလွှတ်တော်ကိုစလီဟောက်ဦးဖေတန်းနဲ့နရိစရာတရုံဌာနကဆက်သွေးမိမဲထောက်ဆက်ဒီကိုလေးတောင်းဆက်ပြလာဖို့ဖိုက်ပါရယ်မောခမုန်နိုင်တဲခဲမုန်ကောင်းအခဲခင်းနဲ့ကရိုနီကဲရရရခိုင်ကမုန်တိုင်းသောအခရီးကန်လူဒန်ဇာတီနဲ့စိုက်ပြီးရှောင်းတီအတော်ဆနရိခာတီအရှိမီမထောက်ပန်းနိုင်လို့ရှိခခေအငဲပင်းနဲ့ကရိုကလီရနိုင်ရလို့ပြောဆိုခဲ့ပါရယ်ရခိုင်ပြည်နယ်ရတော့မုန်တိုက်သောပြည်သူတွေရတော့စာနယ်ရိခာအရှင်မီမထောက်ပဲပြိနိုင်ကြီးအငဲပြည်နယ်ကရုံတွင်းနိုင်ပြည်ကြီးလာရှိမာလေသောစာနယ်ရိခာအခါခေကောင်ထမော့နေမဲအောင်လောင်ငှအောင်မစားရရလူဒီများလာနေပြဖိုက်တေးလို့ကုညီကေစီရီလုကိုင်ပြိနေရလူဒီနဲ့မုန်တိုက်တဲ့သောပြည်သူတွေကပရော့ဆိုခဲ့ပါရီအော်အာပရော့မူခါဆိုက်ကလုံးမုန်တိုက်ကောင်ရခိုင်ကားပြည်သူအယောက်ခနိုင်စီထားမနေတည်ဆုံခါရပြည်ကြီးမိုးနေအာလုံးနီပါပြာစီဆုံချုံမှုများပရာခရရတော်နဲ့နေရီထိုင်ရီတောက်ဆုံးရီနဲ့စာနေရီခါအခါခေးကိုဆဆူဝါရွန်ဆိုင်ငယ်ရဆော်လီဖိုက်ပါရီမုန်တိုင်းရလွယ်ခရာရမောင်နီညာကမီလာနစီရာနေရသည့်ကုညီကီစီထောက်ပဲဆော်ဒီမရှိသေးရီပိုင်းဆန်အပောင်းဝန်ကွန်စီနုံမော်တာနေရတော်နဲ့ဖရိုက်ဒီပိုင်းနေထိုင်ငယ်ရပြည်ကြီးမကရာခွန်မှာအငဲဘေးဂရောင်းတည်ဆုံရနိုင်ရီလူလီစိုက်ပြီးချုံဒီကပရော့ဆူခဲ့ပါရီဖေးတာရှိတဲ့ဗတ်တိဆိုတဲ့ဘူလာလို့ဝေးရေဖေးတာမရှိတဲ့ဗတ်တိဒီပိုင်ဟောက်လားဟာလားဟောက်လားလုံမကဲနေဒီကြောက်မကဲဘူလေးကြောက်တိလေးတကြောက်လေးမလားလိုက်အိမ်လေးမလားလိုက်အိုးလေးမလားလိုက်အာနုံကြက်ကုန်ခဲ့တဲ့တမေတခုလည်းမရှိစားဖို့ချင်လည်းမရှိတခုလည်းမရှိဒီငယ်လို့ဒီကဲဖို့ဆိုင်ပြီးရှောင်းထပေါင်းငယ်လို့ဒီလေဖို့လာရှိရခိုင်မှာစားသောက်ကုန် PC အင်ဆောက် PC နဲ့တခရလူသုံးကုန် PC တိဆိုအစားမတင်ဇီနိုမော်တာနေရတော့နဲ့အခရီးခဲလူတဲ့စားတီနဲ့စိုက်ပြီးချောင်းတီအနေနဲ့ပိုလိုအခါခေဖရိုင်းနေကြရလူလေးတီရပါရီမြို့ထမှာပြာစီမှုကိုစင်းကရခိုင်နုံနေဖာမှာပြာစီမှုကိုစီရခိုင်နုံရှိခရီကြောက်တော့မြို့မလေးသောရိခဝီယူဖို့မတဲနိုင်ရီမုန်တိုင်းသောပြည်သူတီအနေနဲ့ထမောငယ်ရီလူတီရှိနေပြဖရိုက်တီလို့ကျောက်တော်ကဖူဆောင်မိတ္တပရာဟိတအပေါင်းဥက္ကဋ္ဌဦးညီဝူကပြောဆိုပါရီအခုကျောက်တော်ခင်လေကတော့ကကိုရောမှနေခွနေရာခြေသေးကိုတဲနဲ့သလောက်ကိုပြန်ခါဆိုခြေဒီနဲ့ဘာဖိုက်တလို့ဟောင်းနေပါတယ်။စောင်းနေရိခါကကျွန်တော်တို့ဝူဆင်ဝေလို့မရဘူးဖိုက်တာဒီဖိုက်လာပါတယ်။ဘုံကမူတီကမြရတာအစ်စ်တယ်ရောရိခါပိုင်းကြီးအသတ်ကန်ပြီးဆောင်ပြီးရောင်းနေတာဖြစ်တာဒီလိုကြောင့်မစောင်းနိုင်မပေါင်းနိုင်တော့ဒီကြီးပါရဲ့။ငယ်စက်တိစိုက်စက်တိကြီးပါဘူးလို့လို့ဆိုမှာလာရှိမှာနိုင်ငံတကာ NGO တီဒေတာတော့က NGO တီစိုက်ကုံစီအစိုးရဌာနဆိုင်ရာတီနဲ့ရခိုင်ပြည်သူအစိုးရတို့ကစရော့ကောက်ယူမှုတီလှုံ့ဆော်လို့ရှိနေကြလေသောနေရာအများပြားမှာအကူအညီထောက်ပံ့စော်တီလှုံ့ဆော်စော်တော့ခါမရှိသိမ်းလို့ဒီရပါရီရခိုင်တဲ့တော့ထင်းရှုံနေမီတချို့မှာတော့ခါဘရိခထောက်ပံ့ပြီးနေစောအင်တီကိုပရင်လို့ပူပွန်ပြီးစောနဲ့ဘရိုက်တာအဖွေတချို့ကမြူထားတဲ့နေရာတချို့မှာတဲနိုင်တယ်လို့အကူအညီထောက်ပံ့စော်တီရှိနေကြလေသောတပိနေလုံးအတိုက်တာနဲ့ sorry ဒုက္ခခံစားနေကြရတဲ့တော့နဲ့လုံလောက်မှုမရှိလို့သိရပါရီရခိုင်တက်တော် EA အနေနဲ့မုန်တိုက်သောပြည်သူတီပရန်လို့ထူထောင်ရတဲ့တော့အတဲနိုင်ဆုံးလှုံ့ဆော်လို့ရှိပြီကေနိုင်ငံတကာအဖွဲ့ CD NGO INGO တီဒေတာတော်ကလူမှုအခရီးပရုအဖွဲ့ CD အနေနဲ့လေးတော့လူအရေအကူညီတီ PNI ဘောတော့ ULEA ဥက္ကဋ္ဌဘူချုပ်ထွန်းမရဲနိုင်ကအထူးမိတ်တရခန့်ထားပါရီရောပရောမုန်တိုက်သောပြည်သူတီကိုနိုင်ငံတကာအတိုင်းဝိုင်းနဲ့ကုညီကေစီရီအဖွေတီအနေနဲ့လီသောလူသားရှောစာနာမုံအကူညီတီအယောဆုံးဆောင်ရောပြီးဖို့တောင်းဆိုနေခဲ့ပါရီအကျွမ်းမင်းတော့ခင်ပါမုန်တိုက်နေကိုအဂရီဂျီခန်ဇာခါရရီမသေးတော်မရောမှာမင်းလောင်မိုဖရိုက်ဘော့ဘရီဂိနေအိမ်သုံးလုံးမင်းလောင်ဆုံရှုံခါပါရီမောခါဆိုင်ကလုံးမုန်တိုင်းကောင်တမလုံးလုံးနီပါပျက်စီခါရရီရခိုင်ပြည်နယ်ရသေးတော်မရောထမမင်းလောင်မိုးဖရိုက်ဘော့ဘရီဂိတ်နေအိမ်သုံးလုံးမင်းလောင်ဆုံရှုံခါရရီလို့သိရပါရီမီလာစီရှယ်ရနင်းကရသေးတော်မရောရှောင်းဝါရက်ကွက်ကကိုအားဝါရှီအဖားအိမ်မှာထမောင်ရှာဖို့ထောင်းဒီကိုဒက်စီလောင်ဘရီဂိတ်မိဖိုရာကနေပြီးကစတ်တော်မင်းလောင်ကျဲမိုးဖရိုက်ဘော့ခါဆော့ဖရိုက်တေလို့ရသေးတော်မရောခင်လူငယ်တယောက်ကနရင်းစရာသတော်ဌာနကိုပြောပါရီမီစားတောင်လောင်ကျွမ်းခါရီနေအိမ်ဘေးတစ်ဖက်စီမှာရှိရနေအိမ်နှလုံးစော်လေးမင်းလောင်ပျက်စီဆုံရှုံခါရီလို့သိရပါရီမင်းလောင်ကျွမ်းမုံကိုရသေးတော်မလို့မိသက်တက်ဖွေကလာရောင်းနေတဲ့ခါရီအတော်ကောင်တနာရီလောက်အကရာမှာမင်းငင်းနိုင်ခါပြီးကလူနေတရိတ်ဆန်ထိခိုက်မှုကတော့မရှိခါလို့ဆိုပါရီ
และชิมาโรเกมิซาดองหลังจากคาเรนในอิปายชงโกอารีอยู่มุมมัชชีติงโนติยาบารีมงได้กราวอเคคีพรายนิรีเฉยมามาตอดซาพรายพ่อคาเรตอกราวมิหลังจากคาเรนในอิปายชงเนนในนาตุดีอักราสุนิมุดีลูซังนิรีโลติตาเคดิกาปัสสุกะบารีประเทศอัมรุมามิลาซิลิเรนิงาเตคคาเรออัลเวกองเรโมคาไซกะโลมงได้กราวตัมโรลงาอซาอูในอินดีซอเปียซีซงชงคาเรโลติยาบารีระคายมาโมคามงได้เตคเคมงกราวระคายบริอตงามรุเนจิเลติตาติมาเปียซีซงชงมุดีมยอแกปิเกเดชิมาดอคาเนอีอโมอกาลุงโครมมชิซอเนทมอฮอเชปุซาตารีมาอเคคีพรายนีโลติยาบารีเดต้าแคนดี้อันนี้ทอมมี่ผู้ก่ออาตงปรุวิกเกทมอฮอเชปุนีวิเฉยมาไม่ตัดดีปรุผู้ก่อเลยระคายงาลุมูเรซาวเอนิติวติกาเตกเวนทาบารีมงไดกราวไซดริกามุสลอนดุคาติสแคนดีมาลูบองเลเรลาวตีซงบริเกเปียวซงนีเวลูตีเลชิเวโลติยาบารีမူခမုန်တိုင်းဝေါ်ရောက်တိုက်ခတ်ခရဲဒေါကောင်စိုက်တွင်မျိုးကမူဆလွန်ဒုက္ခသည်ကေစရီစကန်ဒီမှာလူပေါင်း၄၀၀ကျော်တီဆုံမှုနဲ့ပျောက်ဆုံးမှုတရှိနေရလို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မူဆလန်အတန်ဝိုင်းတွေကပေါ်ဆိုခဲ့ပါတယ်။မေဘရွန်ကပီပိုးရီတတော်အရှဲလဲရာစိုက်တွင်မျိုးတမျိုးထိမှာတီဆုံရီဦးရီ၄၀၀ကျော်လောက်ရှိနေရလို့ NUG လူအခေါ်ရေးဆိုင်ရာဝန်ကြီးဌာနအကရန်ပေဦးအောင်ကျော်မကပေါ်ဆိုထားပါတယ်။ရေကလေးမေဘရွန်ကူညီကေစီရီလောက်ကန်နေရလူတရှိုးဤ proper chair အရာကတော့ခရှိစီကျော်လောက်ရအလောင်းရရှိထားပြီးကေတရာနီဘောလောက်တည်ဆုံနိုင်ရလို့ process မှုတီးလေးရှိနေပါရယ် young ground surround အတီချောက်ကိုတော့ခနရင်းစရာအနေနဲ့အတီပူလို့မရနိုင်သေးပါတည်ဆုံရလူတီးစောစိတ်တွင်မရောပွန်လေးကန်ရိုဒန်ဒေတာမှရှိဝေဒေါ်ပိုင်အွန်ဒေါ်ဂရီဘာဆာလာဆန်ပရာဂျီရာဘာဆာလာကန်ဘောဒူဘာနဲ့ဗီတာဂျီရိုရောကလူတီးဖိုက်တယ်လို့သိရပါရယ်ဒီကိစ္စနဲ့ပတ်သက်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့နေလုံဝန်ဂရီဘိုမွန်ဂရီကျော်သူရာနဲ့ပြည်နယ်အစိုးရပရရေးဆိုခွန်ရှိသူပြည်နယ်ဥပဒေရှုပ်ဦးလာတင်ရိုးကိုဆက်တွေ့ခဲ့ကလေးဖုံးလက်ခံဖရီဆိုခရောင်းမရှိခဲ့ပါမောခါမုန်တိုင်းတိုက်ခဲမုန်ကောင်စိုက်တွေ့မရဦးရသေးတောင်ပုံနာကျွန်းမော်ဘရအပါဝမရိုနီကြီးနဲ့ကြီရော်ဒီမှာနေအင်းဒီလန်ဒီဆက်တွေ့ရတောင်ဝတိုင်းဒီဒဲအာဖရန်ပရီတိုင်ဒီပရိုဂျာပြည့်စုံမှုဒီဖိုက်ပေါ်ခါရီလို့သိရပါတယ်မွန်တိုင်းဂရောင်းအခဲခင်းနဲ့ဂရုတီနင်းကရရခိုင်ပြည်သူတီကို NUG, KIO, MNDAA ရောကငွေကျဲ3,000လှူဒန်းခါပါရယ်။အော်အော်ဘရောင်းမော်ခါဆိုက်ကလုံမွန်တိုင်းဘဟုပရုတက်ခဲခါရရခိုင်မှာမွန်တိုင်းကေစီရီတော်ကရှောင်းအမျိုးသားလွမ်မာရီအဖွဲ့ KIO အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တဲမတော် MNDAA ရောကအလုံးငွေကျဲ3,500ကိုလှူဒန်းခါရလို့ရခိုင်အမျိုးသားအဖွဲ့ချုပ် ULA ကထုတ်ပြန်ထားပါရယ်။အခုပိုင်းလူတန်းခါရီနေရာမှာကရှောင်းအမျိုးသားလွမ်မာရီတဲမတော် KIO ကကျဲသိန်း3,000အမျိုးသားညီညွတ်ရေးအစိုးရ NUG ကကျဲသိန်း1,000မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တဲမတော် MNDAA ရောကကျဲသိန်း1,000ရို့ကိုလူတန်းခါဆောက်ဖရိုက်ပါရီမောခါဆိုင်ကလုံးမုန်တိုင်းဝေါ်ရောက်တိုက်ခဲမှုကြောင့်ကရီဒီမော်မော်ပြစီဆုံရှုံခါရာဘီကမုန်တိုင်းနဲ့နောက်ဆက်တဲ့အရေးပေါ်ကုညီကီစီရီလုံငယ်တီမအတုံးပြုဖို့လူတော်ရှောင်းစာနာမုန်နဲ့ရခိုင်ပြည်သူလူထုတီဒုက္ခရောက်နေရေးအချိန်မှာညီနောင်မဟာမိတ်ပီတာစွာမိတ်ဆွေကောင်ပီတာစွာ PL လူတန်းလာရေးအတော်ကောင်ရခိုင်မျိုးသားအဖွေးချုပ်အနေနဲ့လိုက်လိုက်လေးလေးကြီးစုတောင်းရှိပါကောင်ရခိုင်မျိုးသားအဖွေးချုပ်ရခိုင်တပ်တော် ULAAA ဥက္ကဋ္ဌပူရှုပ်ထွန်းမင်းနိုင်ကလမ်းမဲရီထိုဘရီဂိတ်ထုတ်ပြန်ခါစာလေးဖိုက်ပါရီမောခမုန်တိုင်းကရခိုင်ပြည်နယ်ထေကပျက်စီးမှုဒီအခရေအနေနဲ့ပတ်သက်ပြီးခေမေဘုံမွန်းနေပြည်သူလွှတ်တော်ကိုစလီဟောက်ဦးဖေတန်းနဲ့နရိစရာတတော်ဌာနကဆက်သွေးမိမဲထောက်ဆက်ဒီကိုလေးတောင်းဆက်ပြလာဖို့ဖိုက်ပါရယ်ဟုတ်ကဲ့အငယ်ဦးဖေတန်းခင်ဗျအခုကျွန်တော်တို့ရခိုင်ပြည်နယ်ရဲကိုဒီမောခမုန်တိုင်းဝင်ရောက်တိုက်ခတ်သွားတယ်ပေါ့လေအဲ့တော့စစ်တွေမျိုးအပါဝင်ရခိုင်ပြည်နယ်ရဲကမျိုးတော်တော်များများဟိုပျက်စီးဆုံးရှုံးမှုတွေဖြစ်နေတာကျွန်တော်တွေ့ရပါတယ်အငယ်တို့ဗားဒီများမြေပြင်ခြေနေတွေ့နေတဲ့နေရာလဲအဲ့ဒီခြေနေလေးအရင်ဆုံးသိပြစီရခင်ရခိုင်ပြည်မြောက်ပိုင်းပေါ့နော်အထူးသဖြင့်တော့စစ်တေပုံရကျွန်းရသေးတောင်ကြောက်တော်မြောက်ဦးအဲ့ဒီဘက်ကိုပေါ့နော်အများအစားပြည့်စည်တာတွေတွေ့ရတယ်ရခိုင်သုံးအားဖြင့်အတိအကျမပြောနိုင်ပေမဲ့80ရခိုင်သုံးလောက်တော့လူနေအိမ်တွေပြည့်စည်သွားတယ်လို့ပြောလို့ရတယ်ဟုတ်ကဲ့ကျွန်တော်တို့သိထားတဲ့သတင်းတွေကကျွန်တော်သိထားဆိုလို့ရှိရင်လဲစစ်တွေမြို့ပအောင်ပေါ့လေအဲ့လိုမုံတိုင်းတန်းခံရတဲ့မြို့နယ်တွေအဲ့တော့လမ်းမဆက်သွဲရလည်းသွာလာရလည်းခက်ခဲနေတယ်အဲ့တော့ဟိုမုံတိုင်းတန်ခံလိုက်ရတဲ့ဤသူတွေအတွက်ပေါ့လေဒီနေထိုင်စားသောက်ရေးအတွက်ကိုပြီးတော့ပြန်လည်ထူထောင်ရေးကိစ္စတွေမှာဗားရီများဟိုလှုပ်ဆောင်တဲ့လေဒီလက်ရှိတာဝန်နိုင်ငံတာဝန်ယူထားတဲ့စစ်ကောင်စီစီရရောတခြားအရက်ဖက်အဖွဲ့စည်းတွေရောဗားရီများလှုပ်ဆောင်ပေးတယ်လေအငယ်အဲ့ဒါလေးလည်းပြောပြပေးပါဦးပြည်သူတွေဒီနေ့အခက်အခဲတွေ့နေရတာကတော့နေစာရေးတော်ရေးစေဝါကအစပေါ့နော်အဲ့တော့နိုင်ငံတော်အစိုးရအနေနဲ့လည်းဒီမုန်တိုင်းကြာရောက်တဲ့နယ်မြေဖြစ်
တတ်မှတ်တာတော့တွေ့တယ်လက်တွေ့မှာအကူညီတာတွေပံ့ပိုးတာတော့မရှိသေးဘူးပေါ့ဆိုတော့အဓိကလိုအပ်တာကစာရေးသားရေးဆောက်လုပ်ရေးပစ္စည်းတွေပေါ့အဲ့ဒါတွေကိုနိုင်ငံတော်အစိုးရအနေနဲ့အဲတော်တော့ကိုထိထိရောက်ရောက်ကူညီဖို့လိုတယ်နိုင်ငံတကာအဖွဲ့အစည်းတွေကူညီမယ်ဆိုတာကလည်းအဲကြာအောင်မယ်လို့ထင်တယ်ဆိုတော့အစိုးရကပဲလမ်းတွေဖွင့်ပေးဖို့ဟိုဒီဆောက်လုပ်ရေးပစ္စည်းတွေကိုပိတ်ပင်တားဆီးတာတို့အရင်တုန်းကတော့ဟိုနေလုံးဝန်ကြီးလက်မှတ်ထဲမှာအလာရတယ်ဆိုတဲ့ကိစ္စမျိုးတွေရှိတယ်။အဲပြီးတော့အပြင်းထန်အရှိန်အကြီးယူပြီးတော့ဆစ်ဆီတာတွေရှိတယ်။အဲဒါမျိုးမလုပ်ဖို့ပေါ့နော်။စာရေးသားရေးပစ္စည်းရေးဆောက်လုပ်ရေးပစ္စည်းတွေကိုပြည်ရင်းကိုအများဆုံးရောက်အောင်အဲပူးပေါင်းစူးစမ်းပေးဖို့လိုတယ်။ဟုတ်ကဲ့အခုလိုမျိုးမုံတိုင်းတန်ခံလိုက်ရတဲ့ရခိုင်ပြည်နယ်ကြီးဆိုလို့ရှိရင်အဲပြန်လည်ထူထောင်ရေးအပိုင်းဆိုင်ရာမှာအများဆုံးထိထိရောက်ရောက်ဖြစ်အောင်ဆိုလို့ရှိရင်ကျွန်တော်တို့ပြည်တွင်းကဒီလက်ရှိတောင်းယူထားတဲ့စစ်ကောင်စီတခုတည်းနဲ့သူရဲ့တိဆောက်ရေးပိုင်းမှာလုံလောက်ပါမလားနိုင်ငံတကာရဲ့အကူအညီတွေလိုအပ်နေမယ်လို့လည်းကျွန်တော်တို့ဟိုဟာတော်တော်များများလည်းပြောနေကြတယ်။နောက် ULAA ကလည်းအဲကြေညာချက်ထုတ်ပြန်ပြီးတော့တောင်းဆိုလာတာရှိတယ်။အဲ့ဒီပေါ်မှာအငယ်ပါများပြောနေပါလေတကယ်ရောလိုအပ်နေပြီလားနိုင်ငံတကာအကူအညီတွေပေါ့လေ။အဲပြည့်စုံမှုပမာဏကတော့တော်တော်ကိုများတယ်ဆိုတော့အဲနိုင်ငံတကာအကူအညီမပါဘဲနဲ့လည်းအဲစစ်မစနှမ်းပက်တယ်လို့ဖြစ်နေလိမ့်မယ်။အစိုးရအကူအညီဆိုတာကတော့ for sure ပေါ့နော်အပြသဘောလောက်တာတွေများတယ်အဲဆိုတော့ဒါကနိုင်ငံတကာအကူအညီကတော့ဟိုအများဆုံးလိုအပ်နေတယ်ပေါ့နော်အဲဘက်ပုံးစုံတိဆောက်ရေးကတော့နိုင်ငံတကာအကူအညီမပါဘဲနဲ့ဖြစ်နိုင်မှာမထင်ဘူးနောက်မကြာမီအတွက်တွင်းမှာကလေးတွေကြောင်းသွားလာရတော့မယ်အဲနောက်ပြီးတော့လေယာလုံငန်းခွင်ဝင်ကြရတော့မယ်အဲ့ဒီအတွက်လည်းဒါအတူတူမှာအခက်အခဲတွေအများကြီးရှိနိုင်တယ်ဟိုအစိုးရတစ်ခုကြီးအဲသူကူညီနိုင်မှာမထင်ဘူးပေါ့ဟိုနိုင်ငံတကာကဒါဟိုဟိုလူသားချင်းဆိုင်ရာအရှိန်အရေးပေါ်အရှိန်တွေကသတ်မှတ်ပြီးတော့ဝင်ကူမယ်ဆိုရင်တော့ပို့ပြီးတော့ညံ့ညံ့ဆန်ဆန်နဲ့မူလအရှိန်တွေကိုပြန်ရောက်နိုင်တယ်လို့ယူဆပါတယ်ဒီတစ်ပတ်အကျွန်ရောနေရီဆိုတာသတင်းထတာကတော့စက်တီရခိုင်အစည်းအဝေးဒီမှာပေါ်ပြီးဆုံးပါရကျွန်ရောအစည်းအဝေးကို DPP ရိုးတန်လိုက်မှာအပတ်စဉ်တနင်္ဂနွေနေ့တိုင်းမိုတာရှိုင်းနာရီ45မိနစ်နဲ့မက်ဆီမာရိုးတန်လိုက်မှာအပတ်စဉ်တနင်္ဂနွေနေ့တိုင်းညစာသာခရောင်းနာရီ45မိနစ်ရိုးမှာစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ကရီရှူအပိခခဲ့တဲ့မိဖပြည်သူညီကိုမောင်နှမကြီးအားလုံးကိုကျေးဇူးအများကြီးတောင်းပါရစေ။နောက်တစ်ပတ်မှလည်းပြန်လို့ဆုံတွေ့ကြပါမယ်။